ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမကတော့တင်ဆက်သူဟေမကုကုပါ။ဒါဆိုရင်စီဇန်လေးကိုစလိုက်ကြအောင်ပါရှင်။ကျမနာမည်ကတင်စာပါ။ကျမကလေးဘွားတော်ကအရန်ဆိုးရတဲ့လူတစ်ယောက်ကြောင့်အဆိုးဝါးဆုံးဖြစ်ပျက်ကြီးတစ်ခုကိုကြုံတွေ့ခဲ့ရပါတယ်။အဲ့ဒီအရေးမေးကြီးကအခုချိန်ထိကျမကိုလိုက်ပြီးတော့6လန့်နေစေဖြစ်ပြီးအဲ့ဒီလူကြီးကလည်းကျမဘဝရဲ့အမုန်းဆုံးနဲ့အကြောက်ရဆုံးလူတစ်ယောက်ဖြစ်နေစေပါအဲ့ဒီလူကြီးရဲ့နာမည်ကတော့ဦးလာရွှေလို့ခေါ်ပြီးကျမကတော့အယူသီးရဲ့တရုတ်ကြီးလို့ပဲခေါ်ပါတယ်အဲ့ဒီလူကြီးကတခြားလူတော့မဟုတ်ပါဘူးကျမအဖေအရင်ခောက်ပါပဲဘာလို့များဖခင်ဖြစ်တဲ့သူကိုအဲ့လောက်ကြောက်ရွံ့ပြီးတော့မုန်းတီးနေရတာလဲလို့မေးရင်ကျမငယ်ဘဝကိုရှင်တို့တေချာလေးမတိကြသေးလို့ပဲနေမှာပါလို့ပြန်ပြောလိုက်မိမှာပါတကယ်လဲကျမရဲ့ငယ်ဘဝကအရန်ကိုဆိုးရလှပါတယ်အားလုံးရဲ့အစာကနေပြောပြရရင်ကျမအဖေဦးလာရွှေကဂုံတိတ်ခါရှိတဲ့တရုတ်ဂုံတဲ့တူဖြစ်ပြီးတော့အင်မတန်လေးရွှေငွေစည်းစိမ်တွေချမ်းသာကြွယ်ဝလှပါတယ်သူ့ရဲ့အသွင်ပြင်ကိုပြောရရင်တော့လူနှစ်ယောက်စာလောက်ဝါတဲ့ခန္ဓာကိုယ်ကြီးရှိပြီးမျက်နှာကတော့တရုတ်ပီပီပါဖောင်ဖောင်မျက်လုံးမိမိနေပါအမေကတော့တော်နှင်းဖြူလို့အမိရပြီးလှပပြီးဂုံကြက်တည်းရှိလာတဲ့မြန်မာအမျိုးသမီးကြီးတစ်ယောက်ပါဒီလိုမျိုးလိုလေသေးမရှိဘဲနဲ့ပြီးပြည့်စုံချမ်းသာတဲ့မိသားစုမှာမွေးဖွားလာရပေမဲ့ကျမကတော့တထေးသမီးလိုမျိုးမနေခဲ့ရပါဘူးဦးလာရွှေကတားလို့ခြင်းပေမဲ့ရလာတဲ့ကလေးကသမီးဖြစ်နေတော့တော်တော်ကိုစိတ်ပြတ်သွားတဲ့ပုံပါပဲပြောရရင်တော့ယောက်ျားလေးကမိန်းကလေးတက်ပို့ပြီးတော့မြင့်မြတ်တယ်လို့ခံယူထားတဲ့ဦးလာရွှေကကျမအပေါ်ကိုသမီးတစ်ယောက်အစားကျွန်းတစ်ယောက်လိုသာဆက်ဆံခဲ့ပါတယ်အရွယ်လေးနည်းနည်းရောက်လာတာနဲ့အိမ်အလုပ်တစ်ခုပြီးတစ်ခုခိုင်းတယ်လို့ခိုင်းစရာမရှိတော့ရင်သူ့ကိုနှိပ်ခိုင်းပါတယ်။ဒါအပြင်တစ်ခုခုစိတ်တိုင်းမကြတာရှိရင်လဲသွေးထွက်တဲ့အထိအသေးလေးရိုက်နှက်တက်ပြီးတော့စီကန်းအရန်ကြီးတယ်လို့အယူလဲအရန်သီးပါသေးတယ်။ခြံထဲမှာလည်းအဆောင်တဘောအနေနဲ့တရဲတစီရီအများကြီးမွေးထားပြီးနတ်ပေါင်းစုံလဲကိုးကွယ်ပါတယ်။အဲ့လိုနဲ့ပဲလူတကာမြင်ရုံနဲ့အားကြရတဲ့ကြီးမားခမ်းနားလာတဲ့အဖေအိမ်ကြီးကကျမအတွက်တော့အကျဉ်းထောင်ကြီးတစ်ခုတသားပဲဖြစ်ခဲ့ပြီးအယူသီးပြီးတော့စီကံကြည်လွန်တဲ့မိဘရဲ့လက်အောက်မှာထိုင်ဆူထိုင်ထားဆူထားဖြစ်နေရတဲ့ကျမဘွားကလည်းအကျဉ်းသားတစ်ယောက်တသားပါပဲဘွားတစ်လျှောက်လုံးကိုမိဘရဲ့အုပ်ချုပ်မှုတွေရဲ့အောက်မှာပဲနေရတာဘလောက်တောင်မှမုန်းချက်ဖို့ကောင်းလဲဆိုတာကြုံမှုတဲ့သူတိုင်းသိကြမှာပါဒီလိုနဲ့ကျမအသက်9နှစ်လောက်မှာအမေဒုတိယကိုဝန်ရလာခဲ့ပါတယ်အဲ့ဒီအချိန်တုန်းကအဖေရဲ့ပုံစံကိုကျမဖြင့်မျက်စိထဲမှာတော့ပြန်ပြီးတော့မြင်အောင်နေတော့မှာပဲတောင်းလိုက်တဲ့စုခြေလိုက်တဲ့ရေရလှုပ်လိုက်တဲ့အစီရင်တွေနဲ့ကျမဖေကအယူတစ်ပိုင်းပါပဲကြပေမဲ့တကယ်တမ်းမွေးလာတော့လေသူတိတ်လိုချင်နေတဲ့ယောက်ျားလေးမဟုတ်ပဲနဲ့သမီးမိန်းကလေးပဲဖြစ်နေပြန်ပါတယ်ဘယ်ပြောကောင်းမလဲဦးလာရွှေတရားပို့ပြီးတော့စိတ်ပြတ်သွားတာပေါ့အေးဒုတိယမြောက်သမီးကိုလည်းကျမလိုပဲဆက်ဆံခဲ့ပြီးတော့သူကလည်းကျမလိုပဲဘာဖခင်မြတ်တာမှမရခဲ့တယ်လို့စီကန်းတွေရဲ့အောက်မှာပဲနေထိုင်ခဲ့ရပါတယ်အဖေကအဲ့လောက်နဲ့လက်မလျှော်သေးပဲနဲ့ကျမသက်12နှစ်နဲ့14နှစ်တုန်းမှလည်းတတိယနဲ့စရုပ်ထမြောက်ကိုဝင်နေရအောင်ထပ်ပြီးတော့စူးစမ်းခဲ့ပြန်မှသေးတယ်။ဒါပေမဲ့အဲ့ဒီကိုဝင်နှစ်ခုစလုံးကလည်းသမီးတွေကြီးပဲမွေးလာခဲ့ပြန်ပါတယ်။ချောမောလှပတဲ့ဇနီးနဲ့အတူခလေးလေးယောက်ပိုင်ဆိုင်ထားပြီးတော့ချမ်းသာကြွယ်ဝတဲ့ဘဝမှာနေရပေမဲ့ကလေးတွေအားလုံးကမိန်းကလေးတွေကြီးပဲဖြစ်နေတာမို့ဦးလာရွှေကသူ့ဘဝကိုသူဘဝမကျပဲနဲ့စိတ်ပြတ်နေခဲ့ပါတယ်။အဲ့ဒီအတွက်လေအမေကပါလက်မရှိရဲ့မိန်းမနင်းကြောင့်ငါတားယောက်ျားလေးမရတာဆိုပြီးတော့ပြဿနာတွေစားရှာပြီးရိုက်နှက်လာပါတော့တယ်နေ့ချို့အစားမှာတော့ဦးလာရွှေကအပြင်မှာမရငယ်တယောက်နဲ့ချီရှုပ်ခဲ့ပြီးအဲ့ဒီမိန်းမနဲ့ကလေးတယောက်ပါရခဲ့ပါတယ်ကန်ဆိုးကျင်တော့အဲ့ကလေးကလေမိန်းကလေးပါပဲဖြစ်ကျင်တော့အဖေကအဲ့ဒီမိန်းမနဲ့ကလေးကိုလေစိတ်ပြက်ပြက်နဲ့တာဝန်မရှိဘဲနဲ့ပြစ်ထားခဲ့ပြန်ပါတယ်နောက်ဆုံးမနေနိုင်တဲ့အဆုံးအမေကပဲကိုယ့်ယောက်ျားရဲ့မရငယ်ဖြစ်တဲ့သူကိုနာကြီးမုန်းတီးရမယ်အစားတနာစိတ်နဲ့တိတ်တဆိတ်ငွေကြေးပါထောက်ပံ့ပေးနေခဲ့ပါသေးတယ်။အဲ့ဒီကိစ္စတွေအပြီးနှစ်အချို့ကြာမှာတော့အဖေကအနှဲငယ်ပြန်ပြီးတော့ပုံမှန်ဖြစ်လာပြီးခြေလဲငိန်လာပါတယ်။တရက်မှာပေါ့ရုတ်တရက်အမေကိုဝန်ထပ်ပြီးတော့ရလာခဲ့ပါတယ်။ဒါပေမဲ့ဒီတစ်ခါမှာတော့အဖေကဘာမှပြန်ရခက်မနေတယ်လို့တားယောက်ျားလေးမွေးဖို့အတွက်ကိုလည်းစွရတောင်းမနေတော့ပါဘူး။ကျမတို့လည်းအဖေသားလိုချင်တဲ့ဆန္ဒအပေါ်မှာလက်လျှော့လိုက်ပြီလို့ပဲထင်ခဲ့ကြတာပေါ့ဒါပေမဲ့ကျမတို့တိတ်ကိုမှားသွားခဲ့ပါတယ်ဒီ
ကယ်တော့အဖေကကျမတို့ထင်တယ်လို့တင်းငိမ်သွားတာမဟုတ်ပဲနဲ့ပိုတော်မှအချိန်ကြီးစိုးနေခဲ့တာပါတရက်အမေကသူ့အမျိုးတွေစီကိုအလဲသွားပြီးတော့ကျမတို့သမီးမိန်းကလေး၄ယောက်ပဲအိမ်မှာအဖေနဲ့ကြံခဲ့တာပေါ့အဲ့ဒီမှာထူးထူးဆန်းဆန်းအဖေကကျမတို့၄ယောက်တိတ်ပြီးတော့စားကျင်နေခဲ့တဲ့ရှေခဲမုတ်တွေအများကြီးသွားဝယ်လာပါတယ်ဘယ်တော့မှလိုချင်တာမဝယ်ပေးခဲ့ဘူးတဲ့အဖေကအခုကြောင့်မှတကူးတကအဝေးကြီးကနေရှေခဲမုတ်တွေသွားဝယ်လာပြီးတော့ကျွေးတယ်ဆိုတော့ကျမတော်တော်အံ့ဩသွားခဲ့ပါတယ်နောက်တော့အဖေပြောင်းလဲသွားပြီပဲဆိုပြီးတော့ဝမ်းသာစွာနဲ့ပဲအဲ့ဒီရေခဲမုတ်တွေကိုစားလိုက်ပါတယ်အဖေကလည်းပြုံပြုံကြီးကြည့်နေတာပေါ့ဒါပေမဲ့စားပြီးတော့တိတ်မကြခင်မှာပဲကျမမျက်လုံးတွေရှီဝေဝေဖြစ်လာခဲ့ပါတယ်အဲ့ဒါနဲ့ညီမ၃ယောက်ကိုကြည့်လိုက်တော့သူတို့ကကိုစီမိတောင်လဲကုန်ကြပါပြီကျမနားမလည်နိုင်စွာနဲ့အဖေကိုလန့်ကြည့်လိုက်တော့သူ့ရဲ့မျက်နှာပေါ်မှာကောက်ကျစ်တဲ့အပြုံးတချို့ကိုမြင်တွေ့လိုက်ရပါတယ်အဲ့ဒီနောက်မှာတော့ကျမခေါင်းတွေမထူနိုင်လောက်အောင်ရှိန်ထိုးမူးဝေလာပြီးအရာအလုံးကအမောင်ကျသွားပါတော့တယ်ကျမပြန်လို့နာတဲ့အချိန်မှာတော့မြေရောက်ခန်းထဲကိုရှောင်နေတာကိုတွေ့လိုက်ရပြီးတော့တကူလုံးကိုကျိုးတွေနဲ့ချီနှောင်ခံထားရပါတယ်ညီမ၃ယောက်ကိုလည်းကျမလိုပဲကျိုးတွေနဲ့ချီလျက်သားအနေထားနဲ့တွေ့ရပြီးတော့သူတို့တွေကလည်းငိုကြွေးနေကြပါတယ်ဒါအပြင်မရငယ်နဲ့ရထားတဲ့သမီးတယောက်ကိုပါတွေ့ရပြီးတော့သူကလည်းအဖမ်းခံထားရပါတယ်ကြောက်ကြောက်နဲ့အခန်းပတ်လေးကိုဝေးကြည့်လိုက်တော့အခန်းတောင်မှာဓားကြီးကင်ပြီးတော့ထိုင်နေတဲ့အဖေကိုသွေးပြက်စွာကောင်းလောက်အောင်မြင်တွေ့လိုက်ရပါတယ်ကျမတို့ရဲ့ရှစ်တက်တဲမှာထိုးစမ်းတဲ့ရုပ်ဆိုးဆိုးတရုပ်နဲ့ကြီးတရုပ်ရှိပြီးတော့တခန်းလုံးကိုလည်းမှင်းနေနေနဲ့ဘာမှမသိရစားတွေရေးထားပါသေးတယ်ကျမတို့ဘာကိုမှနားမလည်နိုင်စွာနဲ့ထိတ်လန့်နေကြတော့မှပဲအဖေကရုတ်တရက်ထလာပြီးတော့အငယ်ဆုံးလေးဖြစ်မရငယ်နဲ့ရတဲ့ကလေးလေးဖြစ်တဲ့သမီးလေးရဲ့လေပင်ကိုလက်ထဲရထားနဲ့ပဲ့ပဲ့နေနေလှီးပြီးတော့တပ်ပစ်လိုက်ပါတယ်ပါဇက်ကလည်းတခုခုရွတ်နေရင်းနဲ့ပေါ့ဘယ်ပြောကောင်းမလဲကျမပါဝင်ကြံတဲ့ကလေး၃ယောက်စလုံးရှော့ရသွားပြီးတော့ငဲတန်းပအောင်ထအောင်ရောတာပေါ့အဖေကတော့စာရီရွတ်ရင်အငယ်ဆုံးလေးရဲ့လေပင်ကိုခေါင်းပြက်တဲ့အထိဖြတ်ပစ်နေတော့ကလေးတွေကအာကောင်ချစ်ပြီးတော့အော်ငုံနေကြပြီမဲ့လေကျမတော့နားမလည်နိုင်စွာနဲ့ပဲအော်မေးလိုက်ပါတယ်အဖေဘာတွေလုပ်ညာလဲတော်တော့ရက်ပါတော့အဲ့ဒီအချိန်မှာကအဖေကကျမကိုဒေါသတကြီးနဲ့အော်ပြောလိုက်တာကတိတ်ဆန်းနှစ်ပါသိလို့လေဒီနံမင်းကြီးကငါ့ကိုအိမ်မက်တွေခဏခဏပေးနေခဲ့တာကြာပြီကွာငါသမီးအရှင်းတွေရဲ့ဦးခေါင်းကိုသူ့စီဆက်တိုင်းငါ့ကိုတာယောက်ကြားလေးတယောက်ပြန်ချင်းမြင့်မယ်တဲ့အဲ့ဒီဒိတ်ပဲတစ်စက်မှမရှိတဲ့စကားရဲ့အဆုံးမှာပဲကျမသိလိုက်ရတာကအဖေကအယူသေးလုံးပြီးတော့လုံးလုံးယူသွတ်သွားပြီဆိုတာပါအဲ့နောက်မှာလေကျမကသာဆက်မလုပ်ဖို့အတွက်ရှင်ကွဲမတက်တောင်းမှန်နေပြီမဲ့လေအဖေကတော့ကလေးတွေကိုတယောက်ပြီးတယောက်ခေါင်းဖြတ်ပြစ်နေတော့မှပဲနောက်ဆုံးမှာတော့ကလေးတွေအားလုံးကုန်သွားပြီးကျမရဲ့အလဲကိုရောက်လာပါတော့တယ်ကျမပြည့်အခုချိန်ထိကျမလေဘေးကိုလှီးနေတဲ့ဓာချက်တွေကိုခန်းစားမိနေတော့မှပဲပြီးတော့ကျမရဲ့ခေါင်းပြက်ကြီးကိုပြုံးပြီးတော့ကြည့်နေခဲ့တဲ့သူ့ရဲ့မျက်နှာကိုရောပေါ့သူ့အကြံစီတိုင်းရက်ဆက်ဆိုးရုပ်လာတဲ့အဲ့ဒီအစီရင်ကိုလှုပ်ပြီးသွားတဲ့နောက်မှာတော့မြောက်ခန်းကိုတေချာတန်ရှင်းရေးပြန်လုပ်ပြီးကျမတို့ရဲ့အလောင်းတွေကိုလည်းလက်ဆဖြောက်ပြလိုက်ပါတယ်အမေပြန်ရောက်လာတဲ့ချိန်မှာတော့အမေကိုကျမတို့ပျောက်နေတယ်လို့လိန်ပြောလိုက်ပြီးအမေကလည်းအဲ့ဒီစိတ်ကြောင့်လည်းပဲအယူတစ်ပိုင်းဖြစ်ခဲ့ရပါတယ်ဦးလာရွှေကတော့သူ့အစီရင်တွေအောင်မြင်သွားပြီဖြစ်လို့ဒီတစ်ခေါက်တော့တားလေးမွေးတော့မယ်ဆိုပြီးတော့တိတ်တခုကြိတ်ပြောနေတာပေါ့ဒါပေမဲ့တကယ်တမ်းမွေးလာကြတော့လေအဲ့ဒီကိုဝန်ကလည်းမိန်းကလေးပဲဖြစ်နေပြန်ပါတယ်ဒီတစ်ခါမှလည်းဦးလာရွှေကတစ်နှစ်တောင်မပြည့်သေးတဲ့အဲ့ဒီမွေးကင်းစကလေးလေးကိုအိမ်မှာပဲအမေမရှိတဲ့ချိန်မှာရှင်းနေပြီးတော့တပ်ပစ်လိုက်ပြန်ပါတယ်သမီး၄ယောက်စလုံးပျောက်နေတဲ့အပြင်လောလောလတ်လတ်မွေးထားတဲ့ကလေးကပါတိတ်ဆုံးသွားတဲ့အတွက်အမေကစိတ်ထိခိုက်ပြီးတော့အိပ်ရလဲလဲသွားပါတယ်။ငကိုရဲကမှနှလုံးရောဂါအခန်းလေးရှိရသူမို့လို့လာပိုင်းလောက်အကြာမှာပဲအဲ့ဒီတော့ကစိတ်တွေနဲ့ကွယ်လွန်သွားခဲ့ပါတယ်။အမေမရှိရတဲ့နောက်မှာတော့ဦးလာရွှေကနောက်ထပ်မိန်းမတွေတယောက်ပြီးတယောက်ထပ်ယူပြီးတားယောက်ျားလေးမွေးနိုင်အောင်စူးစမ်းနေတော့မှာပဲ။ကျမတို့ကတော့သူတက်ပစ်ခဲ့တဲ့ဒီမြောက်ခန်းထဲမှာပဲမကျွတ်မလို့ပဲနဲ့နာနာဘဝတွေအဖြစ်နဲ့ဆက်ပြီးတော့ရှိနေခဲ့ကြရတာပေါ့ဒါပေမဲ့သူဘလောက်ပဲစူးစမ်းမွေးလာတဲ့ကလေးတိုင်းကလည်းမိန်းကလေးတွေကြီးပဲဖြစ်နေစမြဲပါဖြစ်နိုင်ရင်စိတ်ရှိလက်ရှိတစားစီဝိုင်းဆုပ်ဖြဲပြစ်လိုက်ခြင်းပဲလေဦးလာရွှေကကျမတို့ရှိနေတာကိုသိထားပြီးတော့သူ့ကိုဒုက္ခမပေးနိုင်အောင်မြောက်ခန်းကြီးတစ်ခုလုံးကိုအစီရင်တွေနဲ့ကျမတို့အပြင်ထွက်လာလို့မရအောင်ပိတ်ထားပါတယ်ဒါအပြင်စိတ်မထင်သလိုသူ့မိန်းမနဲ့ကလေးတွေကိုတပ်ပစ်နေစေပဲဖြစ်ပြီးတော့
တနေ့တခြားယူတစ်ထပ်ပို့ပြီးတော့ယူလာပါတယ်အဲ့ဒါကြောင့်ပဲအယူသေးရဲ့တရုတ်ကြီးတစ်ဖြစ်လဲကျမဖေဦးလာရွှေကကျမရဲ့ဘဝမှာအကြောက်ရဆုံးနဲ့ရွှေရှာအမုန်းတရားဆုံးသောလူတစ်ယောက်ပါပဲပြီးတော့ကျမပါဝင်ဒီအိမ်ကြီးတွေကနာနာဘဝတွေအားလုံးကလည်းဒီမြေအောက်ခန်းထဲကလွန်မဲ့အချိန်နဲ့သူ့တင်မဲ့အချိန်ကိုအမျက်ကြီးစွာနဲ့စောင့်နေကြတာဖြစ်ပြီးတော့အဲ့ဒီအချိန်ကိုရောက်လာတဲ့အခါကျရင်တော့တာယူယူနေတဲ့ဆက်ဆက်စရာကောင်းတဲ့အဲ့ဒီအယူသေးတဲ့တရုတ်ကြီးရဲ့အဖြစ်ကတွေးတောင်မတွေးရစရာပါပဲဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကိုနားဆင်ရတာပရိသတ်တို့အနေနဲ့သဘောကျနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်အမြဲတမ်းဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို subscribe လေးလုပ်ပြီးဘေးနားက notification လေးကိုလည်းနှိပ်ပေးခဲ့ကြပါအောင်နော်နားဆင်အားပေးခဲ့ကြတဲ့ပရိသတ်ဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်